ကိုဗစ်19ကြောင့်ခရီးသွားလုပ်ငန်းတွေကျဆင်းနေခြင်းမှာကျင်းဝေးထုတ်ပေးနိုင်မှုမြန်မာခရီးသွားဘဏ်ကအရန်ငွေကြေးအတွက်အသင့်ပြင်ဆင်နေပါတယ်။တင်းစောကပြပို့ထားပါခင်ဗျာ။ ကိုဗစ်19ကြောင့်ခရီးသွားလုပ်ငန်းတွေကျဆင်းနေခြင်းမှာ SME ခရီးသွားလုပ်ငန်းတွေအတွက်ချင်းဝေရရှိရေးလိုအပ်နေတာပါ။မြန်မာခရီးသွားဘဏ်ကခရီးသွားလုပ်ငန်းတွေအတွက်ချင်းဝေချပေးနေတယ်လို့အခုလိုကိုရိုနာဗိုင်းရပ်စ်ပြဿနာဖြစ်လာချိန်မှာခရီးသွားလုပ်ငန်းတွေချင်းဝေလွယ်တကူရရှိဖို့အရန်ငွေကြေးပြည့်စုံအောင်ပြင်ဆင်ထားတယ်လို့ဆိုပါတယ်။ခရီးသွားလုပ်ငန်းပြန်လည်မြင့်တင်ဖို့အတွက်ကျွန
wine kunyi bu atsin tin phit aw a lo saung yet tha ba le planning myama khii twa ban ga lat lo a ni ne do atee sa khii twa lu ngan ne ko atik ga tha bi ngwe chee pi da ri lou ni da ba akhu na bai ma le khii twa lu ngan ne atwa chee ngwe ko zat dai so de lo pi ni de lo taw win shi tu ri ga pyo ba de khii twa win ya mu ma shi yin chee ngwe pi le a sa ma pi nai na ja တခြားသောဖြည့်ရှင်နည်းတွေပါပြင်ဆင်သင့်တယ်လို့ခီးသောလုံရှင်တူကသုံးသပ်ပါတယ်။နိုင်ငံသားအဲ့ဒါတွေမလာရင်လည်းသူကဘာမှလုပ်လို့ကမရတော့ဘူးပေါ့။ဘောနော်။အဲ့တော့ကုမ္ပဏီတွေကငိုနေကွာသူကဟိုတယ်ကနေကားကတွေအဓိကလေလက်မှတ်တွေအားလုံးကလေလက်မှတ်ကလွဲလို့ပေါ့။ဟိုတယ်ကနေကားကတွေအားလုံးကအကျွေးနဲ့ကျွန်တော်တို့ကရတာပေါ့နော်။ဒါလည်းပဲချင်းငွေမယူတဲ့လူတွေတော့ရှိတာပေါ့လေ။ထို့သူပဲကျွန်တော်ဟိုအောင်ပေါင်းလဲအိုက်တိုင်းပါပဲခင်ဗျာ။အဲ့တော့ဒီချင်းငွေနဲ့ကုစားပေးမယ်ဆိုတော့လည်းအဲ့ဒါကြီးကဟိုမှန်ကန်တဲ့ဖြည့်ရှင်မှုတော့မဟုတ်ပါဘူး။မြမခီးသွားဘဏ်ကခီးသွားလုပ်ငန်းကုမ္ပဏီတွေအတွက်ချင်းငွေချပေးတာကိုတော့စက်သိန်းနေကစတင်ပြီးရယူနိုင်အောင်စီစဉ်ထားတာပါလက်ရှိမှာတော့ပြည်ရင်းကိုခီးသွားဝင်ရောက်မှုပြပခီးယူထွက်တာတွေက80ရာခိုင်နှုန်းလောက်ကျဆင်းနေပြီမယ်ပြည်ရင်းခီးသွား local တို့ရဲ့ခီးသွားလာမှုကတော့ပုံမှန်အတိုင်းများပြားနေစေဖြစ်တယ်လို့ခီးသွားလုပ်ငန်းရှင်တွေကပြောဆိုပါတယ်ကျွန်မတင်းတင်းစောပါ